ပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းကဒီ Borussia Dortmund ရဲ့တောင်ပံကစားမဂျေဒန်ဆန်ချိုကိုနောက်ဆုံးအချိန်ကန်လန်မှုတစ်ခုပြုလုပ်လိုက်ပါပြီ။ပြောင်းရွှေ့ကြီးပေါင်တန်း90နဲ့ကန်လန်လိုက်တာပါ။108တန်းရမှရောင်းမယ်ဆိုပြီးတော့ဒေါ့မန်ကထုတ်ပြန်ကြေညာထားတာပါ။ဒီပြောင်းရွှေ့မှာတော့သူတို့အနေနဲ့ပြောထားတာကလိုချင်ယူမယူချင်တော့ကန်ဆယ်ပေါ့ဆိုပြီးတော့ဒါနောက်ဆုံးအချိန်နဲ့ကန်လန်တာလည်းဖြစ်ပါတယ်။ဆိုတော့ Borussia Dortmund ဘက်ကဒီပြောင်းရွှေ့ကိုအစောကြီးတွေကတတ်မှတ်ထားပြီးသား108တန်းမရရင်ကြိုက်တဲ့ကန်လန်မှုလုပ်ပါစေမရောင်းဘူးလို့ထုတ်ပြန်ကြေညာထားတာပါ။ဒါပေမဲ့ United အနေနဲ့နောက်ဆုံးအချိန်ထပ် try တာဖြစ်ပါတယ်။ဆိုတော့ဒီပြောင်းရွှေ့ကဘလို့အခြေအနေရှိအောင်လဲတေချာတော့အပြောင်းရွှေ့ဈေးကွက်ပိတ်ခံနေမှာတော့ဒီပြောင်းရွှေ့ကဆက်ပြီးတော့အသက်ရှင်နေအောင်မှာဖြစ်ပါတယ်။ Manchester United ကအဒူဝူကိုယ်တိုင်ကဒီနေ့ရီယာဒီ transfer market မှာသူတို့အသင်းကစားမတွေခေါ်တဲ့အခါတိုင်းမှာဈေးတွေအများကြီးတောင်းဆိုခြင်းကိုခံနေရတဲ့အတွက်သူတို့ကလပ်အသင်းတွေနဲ့တော်တော်လေးကိုရုန်းကန်နေရတယ်လို့ထုတ်ပြန်ကြေညာထားတာပါ။တခါအင်္ဂလန်ဘောလုံးလိပြိုင်ပွဲတစ်ခုဖြစ်တဲ့ EFL ကတာဝန်ရှိသူတွေကဘိုနေ့က Tottenham Hotspur နဲ့ Leyton Orient တို့ကန်မဲ့လိဖလားပြိုင်ပွဲမှာဒီ Leyton Orient ရဲ့ကစားမတွေကိုဗစ်ကူးစက်ခံရလို့သူတို့အနေနဲ့စပါးနဲ့ပွဲကိုပွဲရွှေ့လိုက်ရတယ်။လက်ရှိနေထားရပြန်ကန်ပွဲကစားဖို့တောင်မှသူတို့ရှိမှာကစားမအင်အားကကိုဗစ်ကူးစက်ခံထားရလို့မလောက်တော့တဲ့အတွက် Tottenham Hotspur ကိုအနိုင်ပေးပြီးတော့ Leyton Orient ကတော့အဲ့ပွဲကထွက်သွားပါပြီ။ဒါကြောင့် Spurs ကအဲ့ဒီတတိယအဆင့်ပွဲကိုမကန်ပဲဒီ automatic Stoke အဆင့်ကိုတက်ရောက်သွားတယ်။ဆိုတော့ Stoke အဆင့်မှာတော့ Tottenham Hotspur ကသူတို့ရဲ့အိမ်ဝင်းမှာ Chelsea အသင်းကိုရင်ဆိုင်ရမှာလည်းဖြစ်ပါတယ်။ဆိုတော့ Spurs ရဲ့ Queen လက်ကစားမှာDele Alli ကိုမိုနာကိုအသင်းကခေါ်ဖို့လုပ်နေတယ်မိုနာကိုရဲ့နီးပြနီကိုကိုဘက်ကဥရောပထိပ်တန်းအသင်းတစ်သင်းပြန်လည်ဖြစ်လာဖို့အတွက်တည်ဆောက်နေတဲ့အချိန်မှာ Tottenham Hotspur မှာအဆင်မပြေဖြစ်နေတဲ့ Dele Alli ကိုခေါ်ဖို့လုပ်နေတယ်24နှစ်ရှိတဲ့ Dele Alli က PSG တို့ Real Madrid အသင်းတွေကလည်းခေါ်ယူဖို့စိတ်ဝင်စားခြင်းခံနေရသူလည်းဖြစ်ပါတယ်တခါ Real Madrid အသင်းကသူတို့ရဲ့လူငယ်ကစားမ Mario Rey ဆိုတဲ့ charter လေးကို CD Club Roma ကိုဒီအငှားချဖို့သဘောတူညီလိုက်ပြီဖြစ်ပါတယ်ရိုမာသင်းကအဲ့ကစားမကိုခေါ်တဲ့အချိန်ဒီကစားမဟာရီယယ်နဲ့2021ခုနှစ်မှာစာချုပ်တက်တန်ကုန်ဆုံးမယ်ဆိုတော့နောက်ဆုံးနှစ်ဖြစ်တဲ့အတွက်ကြောင့်တကယ်လို့သူ့ကိုအငှားချလိုက်မယ်ဆိုရင်နောက်ရာသီမှာသူအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားနိုင်တဲ့အတွက်ရီယယ်မက်ဒရစ်ကသူ့ကိုစာချုပ်တက်တန်အရင်တိုးမယ်ပြီးတော့မှအငှားချမယ်ဆိုပြီးတော့ဆုံးဖြတ်ထားတယ်လို့ဖော်ပြထားသလိုရိုမာအသင်းကလည်းမကြာမီချိန်တည်းမှာရီယယ်တိုက်စစ်မှုကိုရဖို့အကြောင်းကိုသူတို့ဘက်ကလည်းထုတ်ပြန်ကြေညာထားတဲ့သတင်းတွေမှာတွေ့ရှိရပါတယ်အီတလီနာမည်ကျော်တိုက်စစ်မှုဟောင်းတယောက်ဖြစ်သလိုမန်ချက်စတာစီးတီးတို့လီဗာပူးတို့မှာကစားခဲ့မှုတဲ့မာရီယိုဘာလိုထဲလီပါဘရက်ဆီယာအသင်းကနေထွက်ခွာခဲ့ပြီးနောက်အခုစီးတီးကလပ်ဂျီနိုဝါကိုပြောင်းရွှေ့ဖို့နီးစပ်လာတယ်အသက်30အရွယ်ရှိတဲ့ဘာလိုထဲလီဟာထိပ်တန်းအဆင့်ရှိကစားမတစ်ယောက်ဖြစ်ပေမဲ့သူ့အနေနဲ့တိတ်ပြီးတော့စိတ်မမှန်ဘူးဗျလှုပ်ချင်တာကောက်လုပ်တဲ့အခါမှာဘာလိုတယ်လီရဲ့ကစားမပေါ်ဟာထင်သလောက်အောင်မြင်မှုမရှိဘဲနေတာပါဒါလက်ရှိနေထားရဘာလိုတယ်လီဟာဂျီနိုဝါကိုပြောင်းဖို့နီးစပ်သွားပြီဖြစ်ပါတယ်ဒီချိန်ထဲမှာပဲစီးတီးကလပ်အင်တာမီလန်အသင်းကတော့သူတို့ရဲ့နောက်ခံလူမီလန်ရှက်ခရီနီယာကိုဆုံးရှုံးခဲ့ရင်အစားထိုးမဲ့နောက်ခံလူကိုစောင့်ကြည့်နေတယ်အဲ့ဒါကခါဘတ်ဆိုတဲ့နောက်ခံလူပါရှိုကာအသင်းမှာကစားနေတဲ့နောက်ခံလူကိုလီဗာပူးအသင်းကလည်းခေါ်ယူဖို့စောင့်ကြည့်နေပေမဲ့အင်တာမီလန်အသင်းဘက်ကမီလန်ရှက်ခရီနီယာကိုပေါင်55တန်းနဲ့60ကျားနဲ့Tottenham Hotspur ကိုရောင်းချနိုင်ပွဲရှိတာကြောင့်သူ့နေရာမှာအစားထိုးဖို့ပြန်လဲခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Juventus ကဝါရင်ကွင်းလေကစားမတစ်ယောက်ဖြစ်တဲ့ Sami Khedira ဟာ Real ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်လာပြီးတော့ခြေစွမ်းပြတာနှစ်ပေါင်းမြောက်များစွာပါ။ဒါပေမဲ့အခုလက်ရှိနေထားရသူ့ကိုကလပ်အသင်းဘက်ကလည်းစာချုပ်သက်တမ်းဖြတ်သိမ်းပြီးတော့လာမယ့်တစ်ပတ်အတွင်းမှာပဲသူ့အနေနဲ့စိတ်ကြိုက်ကလပ်တစ်ခုကိုအလွတ်ပြောင်းရွှေ့ခွင့်ရမယ်ဆိုပြီးတော့ Fabrizio ကအတည်ပြုထားပါတယ်။ Juventus ဟာတစ်ချိန်တည်းမှာပဲ Fiorentina ရဲ့ကွင်းလေကစားမ Federico Chiesa ကိုခေါ်ဖို့လုပ်နေတယ်အဲ့ကစားမကို Juventus ကပေါင်55တန်းလောက်နဲ့ခေါ်ဖို့လုပ်တဲ့အချိန် Fiorentina ကတော့တန်း60 minimum တောင်းထားတယ်ဒီကစားမကိုဆိုဘန်နိုက Premier League က Manchester United အပါအဝင်ထိပ်တန်းကလပ်တွေတော်တော်များများစိတ်ဝင်စားနေကြတယ်ဒါပေမဲ့ Juventus ကအဲ့ကစားမလေးကိုရရှိဖို့တော်တော်လေးအခြေအနေကောင်းတယ်တခါ Manchester City အသင်းကလည်းနွေရာသီအပြောင်းရွှေ့ဈေးကွက်မပိတ်ခင်မှာကစားမအနည်းဆုံး2ယောက်လောက်ပြန်လဲခေါ်ယူသွားမယ်လို့ဆိုပါတယ်။ City ဟာအခုချိန်မှာ Ferran Torres နဲ့ Nathan Ake 2ယောက်ထဲကိုပဲခေါ်ထားသေးတာပါ။လက်ရှိနေထားရဖတ် Guardiola ရဲ့အသင်းကဈေးကွက်မပိတ်ခင်မှာတင်ဆန်နာဘတ်ထိပ်တန်းအဆင့်2ယောက်ကိုခေါ်မယ်လို့ပြောထားပါတယ်။ဒါကိုကြီးကြီးအဖြစ်ခူလီဘာလီတို့ခွန်ဒေတို့ဟိုဆေမီနက်တို့3ယောက်ထဲက2ယောက်ဖြစ်ဖို့များတယ်ဗျ။နောက်တစ်ခုကအခု Manchester City ရဲ့နီးပြဖတ် Guardiola ကကလပ်အသင်းမှာဘာတွေညှိနေလဲဆိုတော့သူ့အသင်းမှာကြက်ခိုင်မှုပြေဝတဲ့ကစားမ73ယောက်ပဲရှိလို့သူပြောထားတယ်။အဓိကနောက်ခံလူလာပေါ်မှာလည်းကိုဗစ်ဖြစ်ထားတယ်တော်တော်များများကလည်းအခိုင်ဂွန်ငန်လည်းကိုဗစ်ကူးခံထားရတယ်ဆိုတဲ့အနေထားကြောင့်ကလပ်သင်းကကစားမအင်အားတော်တော်ကိုနည်းနေတယ်အဲ့ဒီအချိန်မှာစီဒီဘက်ကသူတို့အနေနဲ့ကစားမက
73ရောက်ပဲ 100% fit ဖြစ်တယ်လို့ပြောထားတယ်ဒါလက်ရှိအနေထားရ Manchester City အနေနဲ့ဈေးကွက်တွေမှာကစားသမားတွေကိုထပ်ပြီးဝင်နိုင်ဖို့အခွင့်အရေးရှိနေသေးလို့သူတို့အနေနဲ့လည်းဒီထက်ပိုကောင်းတဲ့အသင်းတစ်သင်းတည်ဆောက်ဖို့အတွက်ထပ်ပြီးဝယ်ဖို့ရှိတယ်။ Sevilla ရဲ့နောက်ခံလူကတော့ Manchester City နဲ့ဆွေးနွေးနေတာမှန်ကန်ကြောင်း La Liga Class ကိုတိုင် confirm လုပ်ထားတယ်။ပြောင်းရွှေ့ခြင်းကတော့ Euro 65 တန် plus Otamendi ကိုပေးရမယ်သဘောပါ။နောက်တစ်ခုကအခု Arsenal သင်းရဲ့ဂန်ဝင်ကွင်းလင်ကစားမတယောက်ဖြစ်တဲ့ Ray Parlour ကဘာပြောလဲဆိုတော့ Tottenham Hotspur သင်းမှာပုံမှန်နေရာမရပဲအသင်းကထွက်ခွာဖို့ပြင်ဆင်နေတဲ့ Dele Alli ကို Arsenal သင်းအနေနဲ့ခေါ်ယူသင့်တယ်လို့ဆိုတယ်။ဒါပေမဲ့ Spurs ကသူတို့ရဲ့ကစားမကိုအနည်းဆုံးတန်း90တတ်မှတ်ထားတာပါ Tottenham Hotspur ကြီးကနေ Arsenal ရဖို့ကလည်းအရန်ခက်ပါတယ် Arsenal ဂန်ဝင်ကစားမကြီးကကလပ်သင်းကိုဒီ suggest လုပ်တဲ့အနေနဲ့တောင်းဆိုမှုတစ်ခုပြုလုပ်လိုက်တာပါနောက်တော့ Atletico Madrid ကလည်း Arsenal ရဲ့ Lucas Torreira ကိုမကြာမီချိန်တွင်စာချုပ်ချုပ်ဆိုနိုင်တော့မှာပါအငှားနဲ့အရင်စာချုပ်ချုပ်မယ်ဒါပေမဲ့လက်ရှိနေထားရ Atletico Madrid ဘက်ကအဲ့ဒီကစားမကိုခေါ်ဖို့အတွက်သူတို့အနေနဲ့ Hector Herrera ကိုရောင်းချရအောင်မယ်လို့ဆိုတယ်ဘာကြောင့်လဲဆိုတော့ကလပ်သင်းမှာလည်း budget အများကြီးမရှိတဲ့ကြောင့်သူတို့အနေနဲ့ budget အနေထားကိုကာမိဖို့အတွက်ကစားမတွေကိုလည်းသူတို့ရှင်းထုတ်ဖို့လုပ်နေတယ်ဒါကတော့အခုလည်းလောဆယ်မှာ Atletico Madrid အနေနဲ့ကစားမတစ်ယောက်ကိုမဖြစ်မနေရှင်းထုတ်ရမယ်အနေထားပါလက်လောမှာ Barcelona အသင်းရဲ့ကွင်းလင်ကစားမ Philippe Coutinho က Ronald Koeman ရှိနေသည့်တိုင်အောင်သူ့အနေနဲ့ကလပ်သင်းကနေထွက်ခွာသွားဖို့ပြင်ဆင်နေတယ်လက်ရှိနေထားရ Arsenal သင်းကအခြေအနေကောင်းနေပြီး Barcelona ကသူ့ကိုတရားသည့်အငှားချသွားနိုင်တဲ့အထိမျိုးသဘောတူညီမှုရသွားနိုင်တယ်ဆိုပြီးတော့မီဒီယာတွေမှာဖော်ပြနေပါတယ် Britain ရဲ့မီဒီယာဖြစ်တဲ့ Star နဲ့နာမည်ကြီး AS သတင်းစာကဖော်ပြထားတာပါတခါ Chelsea အသင်းရဲ့ဂိုးသမား Kepa Arrizabalaga ကတော့လက်ရှိနေထားရအသင်းကနေထွက်ခွာဖို့နှီးဆက်သွားပြီအဓိက Mendy ကိုခေါ်လိုက်တဲ့အချိန်မှာ Chelsea အနေနဲ့ Kepa Arrizabalaga ကိုတရားသည့်အငှားချဖို့လုပ်နေတယ် Willy Caballero ကတော့အရန်ပြစ်ထားလို့ရနိုင်ပေမဲ့ Kepa ကိုအရန်ထားလို့ရှိရင် Chelsea အနေနဲ့လည်းအခက်တွေ့နိုင်တဲ့အတွက်ကြောင့် Kepa Arrizabalaga ကိုအငှားချဖို့ပြင်ဆင်တာပါနောက် Chelsea ရဲ့နောက်ခံလူ Rudiger နဲ့ကွင်းလင်ကစားမ Bakayoko တို့နှစ်ဦးကို PSG အသင်းကခေါ်ခြင်းနဲ့ Rudiger ကထိပ်သီးကလပ်တွေအများကြီးစိတ်ဝင်စားနေတယ်ဘာကာယူကိုလည်းခေါ်ဖို့လုပ်နေတယ်အဲ့ကစားမနှစ်ယောက်ကိုသူတို့ကအငှားနဲ့ပဲခေါ်မယ်ပြီးတော့မှနောက်ရာသီမှာပြောင်းရွှေ့ခြင်းနဲ့ပေးမယ်ပေါ့ဒါပေမဲ့ Chelsea ဘက်ကအပိသက်ဝယ်ယူမဲ့သဘောတူညီချက်ကိုပဲခွင့်ပြုမယ်လို့ဆိုထားပါတယ်လီဗာပူးသင်းကလည်း Arsenal နဲ့ကမ်မနဲ့အန်ဖီကွင်းကပွဲစဉ်မှာဒဏ်ရာပြဿနာတွေအများကြီးရင်ဆိုင်နေရတယ်လီဗာပူးအသင်းမှာအသင်းကောင်းဆောင် Jordan Henderson ဒဏ်ရာကပြန်မကောင်းသေးတဲ့ကြောင့်ဒီပွဲကိုလွဲချော်မယ်ဒါအပြင်နောက်ခံလူဂျိုကိုမတ်ကလည်းကြက်ခိုင်မှုမပြေဝတဲ့အကြောင်း Van Dijk နဲ့ပါဖို့မသေးကြဘူးဒါပေမဲ့တချို့ report တွေမှာတော့ Van Dijk နဲ့ဂျိုကိုမတ်တွဲကစားကောင်းကစားနိုင်တယ်ဆိုပြီးပြောထားတယ် Henderson အပါအဝင်တခြားကစားမတွေတော်တော်များများမှာလီဗာပူးမှာလည်း fit မဖြစ်တဲ့အနေထားကြောင့် Arsenal ပွဲမှာသူ့အနေနဲ့အပြောင်းလဲတွေလုပ်သွားနိုင်ပွဲလို့ဆိုပါတယ်ဒါအပြင်လီဗာပူးရဲ့လူငယ်ကစားမလေး Brewster ဟာကလပ်သင်းကနေထွက်ခွာပြီးတော့ Crystal Palace အသင်းဒါမှမဟုတ်ရှင်တခြားကလပ်တွေကိုပြောင်းမှုသူလုပ်နေတယ်နောက်ဆုံးမှာတော့ဘယ်ကလပ်သင်းနဲ့မှသဘောတူညီမှုမရတဲ့ကြောင့် Brewster ဟာလီဗာပူးမှာနောက်တရားသည်ဆက်ရှိပွဲရှိတယ် Manchester United အသင်းကတော့သူတို့ရဲ့ဂိုးသမား Sergio Romero ကို Everton အသင်းကခေါ်ခြင်းနဲ့ Everton ရဲ့ဂိုးသမား Pickford ကလက်ရှိအင်္ဂလန်နံပါတ်1ဂိုးသမားဖြစ်ပေမဲ့လက်ရှိနေထားရအမှားတွေကျွလွန်နေတဲ့အတွက်သူ့ရဲ့နေရာမှာအစားထိုးခြင်းနဲ့ဒါပေမဲ့လက်လောနေထားရ Romero ကပေါင်6တန်းနဲ့ Valencia ကမ်းလှမ်းထားတာကို Manchester United အနေနဲ့ရောင်းချမလားမရောင်းချလားဆိုတာစောင့်ကြည့်ရမယ်ဒါလက်ရှိနေထားရ Sergio Romero ကကလပ်သင်းကနေထွက်ခွာခွင့်တောင်းဆိုထားတာပါထူးထူးခြားခြား Britain မှာရှိတဲ့ report တွေတော်တော်များများမှာတွက်နေတာက social အနေနဲ့အသင်းမှာအမဝင်နိုင်သလိုရော်တီရော်ရဲ့ကစားနေတဲ့ကွင်းလင်ကစားမှာဖော့ပါကိုရောင်းချသင့်တယ်ဆိုပြီးတိုက်တွန်းမှုတွေရှိထားတယ်ဗျဆန်ချိုကိုခေါ်ဖို့တဲ့ဖော့ပါကိုရောင်းချရဖို့ရှိတဲ့အတွက်ကြောင့်ဖော့ပါရဲ့အပြောင်းရွှေ့ကလည်းနွေရာသီဈေးကွက်တွေမှာဖြစ်ပေါ်လာနိုင်တယ်သူ့ကိုခေါ်ချင်တဲ့ကလပ်တွေမှာ Juventus တို့ PSG တို့ Real Madrid တို့လိုအသင်းတွေလည်းပါပါတယ်ထူးထူးခြားခြား RB Leipzig အသင်းကဘိုးနောက်ခံလူတယောက်ကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်ဘိုးနောက်ခံလူတယောက်ကိုသူတို့ရှာပြီးတော့အသင်းမှာ replacement လုပ်တာကိုကြည်ချင်းအဖြစ် Britain media တွေမှာတော့ Diego Upamecano ဟာ Premier League ကိုပြောင်းတော့မှာလားဘယ်ကလပ်သင်းကိုပြောင်းမလဲဆိုပြီးသတင်းတွေထွက်နေတယ် Diego Upamecano ကို Manchester United တို့ Manchester City တို့အစောပိုင်းတုန်းက Chelsea လည်းရှိတယ်ဟိုးစောပိုင်းတော့ Real Madrid တို့ Barcelona လည်းရှိတယ်ဒါပေမဲ့လက်ရှိနေထားရ Leipzig အနေနဲ့သူတို့ရဲ့နောက်ခံလူကိုဆက်ပြီးထိမ့်သိမ်းထားနိုင်ဖို့သူတို့မျှော်လင့်နေပေမဲ့ဒေးယော့ Upamecano ရဲ့အနာဂတ်ကလည်းမရေရာမသေးကြဘာကြောင့်လဲဆိုတော့ခံစီမှုတယောက်ကိုခေါ်ပြီးဆိုခဲ့တဲ့သေချာတဲ့သူ့ကိုရောင်းချသွားနေတာပါတခါဘာစီလိုနာအသင်းကလည်းနောက်ဆုံးတစ်ချိန်ကန်လန်မှုဖြစ်အင်တာမီလန်ရဲ့တိုက်စစ်မှု Lautaro Martinez ကိုကန်လန်းလိုက်ပါတယ်ဘာစီလိုနာအသင်းကဒီကစားမကိုနွေရာသီတစ်လျှောက်လုံးကြိုးပမ်းနေခဲ့တာပါဒါပေမဲ့အင်တာမီလန်ကအနည်းဆုံးယူရို115တန်တန်ကြေးရှိတဲ့ရော်ဂျေးစာချုပ်ကိုပေးချေရမယ်ဆိုတဲ့အချက်ပါဘာစီလိုနာအသင်းဘက်က
Lautaro Martinez ရဲ့ပုံကိုဆိုင်ရာသဘောတူညီမှုတွေလောက်ခလာစားတွေအားလုံးကိုသဘောတူထားပေမဲ့လက်ရှိအင်တာမီလန်နဲ့သူတို့ညှိမြဖြစ်နေတဲ့လက်တော်နေထားရဒီဘာစီလိုနာအသင်းဟာအင်တာမီလန်ရဲ့ဒီကစားမကိုနောက်ဆုံးတစ်ချိန်ပြစ်မှတ်ထားနေတာပါတခါဇီနီဒီဇီဒန်ကလည်းသူ့ရဲ့သားဖြစ်တဲ့အန်ဇိုဇီဒန်ကိုရောင်းချလိုက်ပြီးဇီဒန်ရဲ့သားကအခုလောလောဆယ်မှာဘိုတိုလာပရိုဒီဆိုတဲ့လီတစ်ခုမှာကလပ်အသင်းတစ်သင်းတော်တော်လေးသေးတယ်ဗျအဲ့အသင်းတစ်သင်းကိုသူကသွားပြီးတော့ပြောင်းရွှေ့ထွက်သွားပြီးဇီဒန်သားအေဂျင့်ကဘာလို့လဲဆိုတော့ Roberto Carlos ချန်ပီယံလိပြိုင်ပွဲအပြင်စူပါကပ်ဘာညာပြိုင်ပွဲတွေပြီးသွားတဲ့အချိန်မှာဒီနေ့ရာသီအတွက်မှာဟိုတနေ့က test လုပ်တဲ့အနေနဲ့စူပါကပ်မှာပြည်သက်တွေထည့်ခဲ့ပေမဲ့လာမဲ့ပွဲစဉ်တွေကစပြီးချန်ပီယံလိမှာကအစားပြည်သက်တွေကိုကွင်းထဲမှာပါဝင်ခွင့်မရဘဲကွင်းပိတ်ပြီးကျင်းပဖို့ပဲဆုံးဖြတ်ထားတယ်ဆိုပြီးဥရောပဘောလုံးပွဲချုပ် UEFA ကဆုံးဖြတ်လိုက်ပါတယ်ပရီးမီးယားလိမှာလည်းဒီတိုင်းပဲကိုဗစ်ပြန်ပြီးတော့တကြော့ပြန်လည်းဖြစ်တဲ့အတွက်ကြောင့်ကလပ်သင်းတွေရဲ့ပွဲစဉ်တွေအားကစားပြိုင်ပွဲတွေအားလုံးကို6လတိတိရွှေ့ဆိုင်းလိုက်သလို UEFA ကလည်းမကြာမီချင်းတွေဆုံးဖြတ်မှာပါဟိုတနေ့ကတော့ဘိုင်မြူနစ်ကဆဗီယာကို2ဂိုးနဲ့နိုင်တဲ့ဥရောပစူပါဖလားပွဲမှာပြည်သက်တွေဝင်ရောက်ကြည့်ရှုခဲ့ပေမဲ့အခုလိုမျိုးဝင်ရောက်ကြည့်ရှုနိုင်ဖို့ကအန်လီယန်ကိုအန်နီယန်များတဲ့အတွက် UEFA ကချန်ပီယံလိပွဲစဉ်တွေမှာပြည်သက်မပါဘဲကျင်းပဖို့ကိုသူဆုံးဖြတ်ထားတာပါဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ